အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့ cash forward စီမံကိန်းအတွက်ဒီကျွန်တော်တို့ training team အနေနဲ့ကျွန်တော်တို့ဒီစီမံကိန်းနဲ့ပတ်သက်လို့ရှင်းလင်းတင်ပြချက်ကလေးကိုကျွန်တော်တို့ဒီကနေ့ကျွန်တော်ကနေပြီးတော့ရှင်းလင်းတင်ပြပြဖြစ်ပါတယ်ကျွန်တော်ကဥပမာကျော်ဖြစ်ပါတယ် Union Training Team က National Training Expert တာဝန်နဲ့တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်အဲ့တော့အခုဆရာတို့ဆရာမတို့တွေ့မြင်ရတဲ့အတိုင်းပဲ cash forward စီမံကိန်းဟာဆိုရင်ကျွန်တော်တို့ဒီအဓိကအားဖြင့်မြန်မာနိုင်ငံမှာရှိတဲ့ကုန်ထုတ်လုပ်ငန်းနဲ့ကြေးရွာအခြေခံအဆောက်အအုံဖွံ့ဖြိုးရေးအတွက်ကိုရည်ရွယ်ပြီးတော့ကျွန်တော်တို့လုပ်တဲ့စီမံကိန်းတစ်ဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့ကြေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကနေပြီးတော့ကြီးကြပ်ပြီးတော့အကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့တင်ပြချက်ထဲမှာအဓိကအားဖြင့်တော့ကျွန်တော်တို့ဒီစီမံကိန်းဘာကြောင့်လှုပ်ဆောင်ရတဲ့ဆိုတဲ့ရည်ရွယ်ချက်ကဒီစီမံကိန်းလှုပ်ဆောင်ခြင်းအပြင်ရရှိလာမယ့်အကျိုးကျေးဇူးတွေအကြောင်းရယ်ဒီစီမံကိန်းကိုကြေးရွာမှာဆောင်ရွက်တဲ့အခါမှာဘယ်လိုဆက်ဝန်းနဲ့ဆောင်ရွက်မယ်ဆိုတာရယ်ဒီစီမံကိန်းအတွက်မြို့နယ်ရွေးချယ်တဲ့အခါမှာအခြေခံပြီးတော့စဉ်းစားရမယ့်အခြေခံမူတွေရယ်ကြေးရွာရွေးချယ်တဲ့အခါမှာလည်းထည့်သွင်းစဉ်းစားရမယ့်အခြေခံမူတွေရယ်စီမံကိန်းအကြောင်းမိတ်ဆက်ခြင်းကဏ္ဍရယ်စီမံကိန်းကိုကောင်းတဲ့ပုံဆောင်ရွက်မဲ့ကော်မတီဖွဲ့စည်းတဲ့အခါမှာဘယ်လိုဖွဲ့စည်းရမယ်ဆိုတာရယ်စီမံကိန်းလုပ်ငန်းတွေကိုဘယ်လိုရွေးချယ်ရမယ်ဆိုတာရယ်အဲ့ဒီစီမံကိန်းလုပ်ငန်းတွေကိုလှုပ်ဆောင်မဲ့ကြေးရွာကအိမ်တော်စုဝင်တွေဘယ်လိုရွေးချယ်ရမယ်ဆိုတာရယ်စီမံကိန်းလုပ်ငန်းတွေရွေးချယ်ပြီးတဲ့အခါမှာဒီစီမံကိန်းလုပ်ငန်းတွေဆောင်ရွက်နိုင်ဖို့အတွက်ဘယ်လိုမျိုးအတည်ပြုချက်ရယူရမယ်ဆိုတာရယ်ရန်ပုံငွေတွေကိုဘယ်လိုလွှဲပြောင်းပေးမယ်ဆိုတာရယ်ကြေးရွာအဆင့်မှာဝယ်ယူရေးလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာစနစ်ကျစေဖို့ဝယ်ယူလုပ်ငန်းဆောင်ရွက်ပုံတွေရယ်စီမံကိန်းရန်ပုံငွေတွေကိုစီမံခန့်ခွဲတာတွေရယ်လုပ်အားခတွေပေးချေတဲ့အခါမှာဘယ်လိုပေးချေရမယ်ဆိုတာတွေကိုအဓိကထားတင်ပြပေးတော့မှာဖြစ်ပါတယ်ဒီလိုတင်ပြပေးတဲ့အခါမှာလဲခုနကတင်ပြခဲ့တဲ့အစီအစဉ်တွေထဲမှာတက်ဆိုင်ရာဌာနများကနေပြီးတော့တက်ဆိုင်တဲ့အခန်းကဏ္ဍတွေကိုဆက်လက်ပြီးတင်ပြပေးတော့မှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ဘာကြောင့် cash forward စီမံကိန်းကိုအကောင့်ထဲဖော်ရတယ်ဆိုတာကိုတင်ပြခွင့်ပြုပါအဲ့တော့တကယ်တော့ cash forward စီမံကိန်းကကျွန်တော်တို့ကမ္ဘာမှာဖြစ်ပွားနေတဲ့ COVID-19 ကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်ရောဂါအကျိုးဆက်ကိုခံစားနေရတဲ့ကြေးလက်ဒေသမှာရှိတဲ့ပြည်သူတွေကိုမိမိတို့ကြေးရွာမှာရှိတဲ့ကုန်ထုတ်လုပ်ငန်းနဲ့အခြေခံအဆောက်အအုံဆိုင်ရာဖွံ့ဖြိုးရေးလုပ်ငန်းတွေကို၎င်းတို့ကိုယ်တိုင်ဆောင်ရွက်စီပြီးတော့၎င်းတို့ကိုယ်တိုင်လုပ်အားခငွေတွေရရှိစေပြီးတော့သူတို့ကိုယ်တိုင်ကြေးလက်နေဝင်ငွေရရှိစေဖို့အတွက်ဆောင်ရွက်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ကျွဲကူးရေပါဆိုသူတို့တွေကဒီလုပ်ငန်းဆောင်ရွက်တဲ့အတွက်သူတို့တွေအတွက်အိမ်တော်စုဝင်ငွေရရှိတဲ့အပြင်ကိုကြေးရွာမှာမှန်တကယ်လိုအပ်နေတဲ့ကြေးရွာအခြေခံအဆောက်အအုံလုပ်ငန်းများကိုလည်းဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်တာဖြစ်ပါတယ်။အဲ့တော့စီမံကိန်းရဲ့ရည်ရွယ်ချက်ဟာဆိုရင်ကြေးရွာလူထုတွေဝင်ငွေရရှိတဲ့အပြင်ကိုဒီကြေးရွာမှာလိုအပ်နေတဲ့အခြေခံအဆောက်အအုံတွေလည်းဖွံ့ဖြိုးမှာဖြစ်တဲ့အတွက်စီမံကိန်းကရည်ရွယ်ချက်နှစ်ခုလို့တောင်ကျွန်တော်တို့ဆိုနိုင်ပါတယ်။အဲ့တော့ဘာတွေအကျိုးကျေးဇူးတွေကျွန်တော်တို့ရရှိကြမလဲ။ပထမဆုံးအနေနဲ့တော့ကျွန်တော်တို့နိုင်ငံတော်အစိုးရရဲ့ COVID-19 စီးပွားရေးကုစားမှုအစီအစဉ်ကိုဒီစီမံကိန်းကတောင်းတနေရကနေထောက်ကူပြုနေမှာဖြစ်ပါတယ်။ဒုတိယတစ်ချက်ကတော့ cash forward ဆိုတဲ့အမည်နဲ့လိုက်လျောညီထွေစာပြည်သူတွေဟာချက်ချင်းလက်ငင်းဝင်ငွေရရှိခံစားနိုင်ကြမှာဖြစ်ပါတယ်။တတိယအချက်အနေနဲ့တော့ကြေးရွာဖွံ့ဖြိုးရေးအတွက်တကယ်လိုအပ်တဲ့အခြေခံဆောက်အုံတွေဖွံ့ဖြိုးတိုးတက်လာစေဖို့ရည်ရွယ်ပါတယ်။စတုထအချက်အနေနဲ့တော့ကုန်ထုတ်လုပ်မှုဆိုင်ရာလုပ်ငန်းတွေဆောင်ရွက်ခြင်းအပြင်လေယာသားငါးကဏ္ဍဖွံ့ဖြိုးမှုကိုလည်းအထောက်အကူပြုမယ်လို့ကျွန်တော်တို့အားလုံးကဒီအကျိုးကျေးဇူးတွေကိုခံမှန်းထားကြပါတယ်။အဲ့တော့ကျွန်တော်တို့ဒီစီမံကိန်းဆောင်ရွက်တဲ့စီမံကိန်းအဆင့်လေးတွေကျွန်တော်တို့စတင်ပြီးတော့လေ့လာကြည့်ရအောင်တကယ်တော့ cash forward စီမံကိန်းကိုကျွန်တော်တို့အဆင့်8ဆင့်နဲ့ကျွန်တော်တို့ဆက်ဝန်းနဲ့ဆောင်ရွက်မှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့တွေ့မြင်ရတဲ့အတိုင်းပဲအဆင့်1ကနေအဆင့်8အထိစတင်ခြင်းကနေပိတ်သိမ်းခြင်းအထိကျွန်တော်တို့ပါဝင်ပါတယ်အဲ့တော့ဒီမှာတော့ကြေးရွာအဆင့်မှာဆောင်ရွက်တဲ့အခါမှာတော့နံပါတ်1အဆင့်ဖြစ်တဲ့ကြေးရွာရွေးချယ်ခြင်းအဆင့်ကပါဝင်မှာမဟုတ်ပါဘူးတကယ်ကြေးရွာမှာဆောင်ရွက်တဲ့အခါမှာအဆင့်9ဆင့်အဆင့်2မှဒီအဆင့်8အထိ9ဆင့်ကိုသာဆောင်ရွက်မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကြေးရွာရွေးချယ်ခြင်းနဲ့ပတ်သက်လို့ဆိုရင်ကျွန်တော်တို့မြို့နယ်အဆင့်မှာရွေးချယ်ပြီးဖြစ်သွားတဲ့အတွက်ကြေးရွာအဆင့်မှာပါဝင်ခြင်းမရှိတော့တာဖြစ်ပါတယ်အဲ့တော့မြို့နယ်အဆင့်မှာတော့ပထမဆုံးအဆင့်အနေနဲ့ကြေးရွာရွေးချယ်ခြင်းအဆင့်ကိုဆောင်ရွက်ကြတာဖြစ်ပါတယ်ဘယ်ကြေးရွာကတော့ဖြင့် cash forward စီမံကိန်းလုပ်ဖို့အသင့်လျော်ဆုံးလဲဆိုတာရွေးချယ်ခြင်းဖြစ်ပါတယ်အဲ့တော့ဒါတွေပြီးတဲ့နောက်မှာရွေးချယ်ထားတဲ့ကြေးရွာကိုမြို့နယ်ကြေးလက်ဦးစီးဌာနအနေနဲ့တွားရောက်ပြီးစီမံကိန်းအကြောင်းမိတ်ဆက်ရှင်းလင်းခြင်းနဲ့ကော်မတီဖွဲ့စည်းခြင်းလှုပ်ဆောင်ရပါမယ်အဆင့်3အနေနဲ့တော့ကျွန်တော်တို့ရွေးချယ်ပြီးတဲ့ကော်မတီတွေကိုလုပ်ငန်းတွေချောမွေ့စွာဆောင်ရွက်နိုင်ဖို့အတွက်တင်နန်းပို့ချခြင်းဆောင်ရွက်ရပါမယ်အဆင့်4တွေနဲ့တော့စီမံကိန်းလုပ်ငန်းတွေနဲ့ဒီစီမံကိန်းလုပ်ငန်းတွေမှာပူးပေါင်းပါဝင်ဆောင်ရွက်မဲ့အိမ်တော်စုတွေကိုရွေးချယ်တဲ့အဆင့်ဖြစ်ပါတယ်အဆင့်5အနေနဲ့တော့စီမံကိန်းလုပ်ငန်းတွေကိုအတည်ပြုမယ်အဲ့ဒီလုပ်ငန်းတွေလှုပ်ဆောင်နိုင်ဖို့ရန်ပုံငွေတွေကိုလွှဲပြောင်းပေးရမှာဖြစ်ပါတယ်အဆင့်6အနေနဲ့တော့ရွေးချယ်ထားတဲ့စီမံကိန်းလုပ်ငန်းတွေကိုစတင်ဆောင်ရွက်ဖို့ဖြစ်ပါတယ်အဲ့တော့ဒီလိုဆောင်ရွက်ပြီးတဲ့အခါမှာကျွန်တော်တို့အရေးကြီးဆုံးအချက်အနေနဲ့ကတော့စီမံကိန်းလုပ်ငန်းတွေကို
ကြီးကြပ်ခြင်းနဲ့စောင့်ကြည့်စစ်ဆေးခြင်းမလွဲမသွေဆောင်ရွက်ရမှာဖြစ်ပါတယ်။နောက်ဆုံးအဆင့်အနေနဲ့တော့စီမံကိန်းပိတ်သိမ်းခြင်းဖြစ်ပါတယ်။ဒီနေရာမှာစကားဆက်လို့ပြောရရင်စီမံကိန်းလုပ်ငန်းသည်ကာလတို့ဖြစ်တဲ့အတွက်ကာလတို့အပြင်3လခန့်သာကြာမြင့်မှာဖြစ်ပါတယ်။ဒီတော့ဒီ3လခန့်အတွင်းမှာခုဖော်ပြထားတဲ့အဆင့်8ဆင့်ကိုကျွန်တော်တို့ပြေဝအောင်လက်ပတ်ရမှာဖြစ်ပါတယ်။အဲ့တော့စီမံကိန်းမျိုးနယ်တွေကျွန်တော်တို့ရွေးကြမယ်ပေါ့။အဲ့တော့ဆရာတို့ဆရာမတို့အနေနဲ့စီမံကိန်းမျိုးနယ်တွေရွေးချယ်တဲ့အခါမှာကျွန်တော်ဒီမှာဆရာတို့ဆရာမတို့ရဲ့ guideline စာအုပ်ထဲမှာလည်းအပြည့်အဝဖတ်ရှုနားလည်နိုင်သလိုဒီမှာလည်းပဲကျွန်တော်လိုတိုရှင်းအနေနဲ့ဆောင်ရန်ရှောင်ရန်လေးတွေကိုတင်ပြထားတာဖြစ်ပါတယ်။အဲ့တော့အဓိကအားဖြင့်တော့ကျွန်တော်တို့အညွှန်းကိန်းကြီးနှစ်ခုနဲ့ရွေးချယ်မှာဖြစ်ပါတယ်။ပထမအညွှန်းကိန်းကတော့ကျွန်တော်တို့သတ်မှတ်ထားသောကျွန်တော်ရွေးချယ်မိမျိုးနယ်သည်လူဦးရေနဲ့စစ်တမ်းပေါ်ခြေခံပြီးတွက်ချက်ထုတ်ပြန်ထားတဲ့ဖွံ့ဖြိုးရေးလိုအပ်ချက် Multi Dimensional Disadvantage Index လို့ခေါ်တဲ့ MDI အဲ့ဒီလိုအပ်ချက်မြင့်မားနေတဲ့မြို့နယ်ကိုကျွန်တော်တို့ရွေးချယ်ရမှာဖြစ်ပါတယ်။ဒါကပထမဦးဆုံးအညွှန်းကိန်းဖြစ်ပါတယ်ခင်ဗျ။ဒုတိယအချက်အနေနဲ့တော့အဲ့ဒီမြို့နယ်ကပုံကိုယ်တွေလူတွေပုံကိုယ်တွေကပြည်ပသို့တွားရောက်လုပ်ကံမှုပြန်လည်ရောက်ရှိလာတဲ့လုပ်သားအများဆုံးမြို့နယ်ကိုကျွန်တော်ရွေးချယ်ဖို့ဖြစ်ပါတယ်။ဆိုတော့ဒီနေရာမှာကျွန်တော်တို့မြို့နယ်ရွေးချယ်တဲ့အခါမှာသတိထားပြီးဆောင်ရန်အချက်ကလေးရှိပါတယ်။ဒါကတော့ cash power စီမံကိန်းလုပ်မဲ့မြို့နယ်ရွေးချယ်တဲ့အခါမှာတိုင်းဒေသကြီးသို့မဟုတ်ပြည်နယ်အစိုးရအဖွဲ့များအုပ်ချုပ်ရေးအဖွဲ့အစည်းများနဲ့ညှိနှိုင်းတိုင်ပင်ပြီးရွေးချယ်ဖို့ဖြစ်ပါတယ်။ဒီနေရာမှာလဲကျွန်တော်တို့ချွင်းချက်လေးတစ်ခုအနေနဲ့တိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့များအနေနဲ့သတ်မှတ်ထားတဲ့အညွှန်းကိန်းနှစ်ခုနဲ့မကိုက်ညီတဲ့သည့်တိုင်အောင်မိမိတို့တိုင်းဒေသကြီးမိမိတို့ပြည်နယ်အတွင်းမှာတကယ်ကိုဆောင်ရွက်ပေးဖို့လိုအပ်နေတဲ့မြို့နယ်ရှိခဲ့တယ်ဆိုရင်ကျွန်တော်တို့ရွေးချယ်ဆောင်ရွက်နိုင်ပါကြောင်းကိုလည်းကျွန်တော်ဒီနေရာကနေသိပေးလိုပါတယ်။အဓိကအဖြစ်ရှောင်ရန်မရွေးချယ်ဖို့အနေနဲ့ကျွန်တော်တို့စဉ်းစားရမှာတော့နယ်မြေလုံခြုံမှုဖြစ်ဘူးပဋိပက္ခတွေဖြစ်ပွားနေတယ်ဆိုတဲ့မြို့နယ်မျိုးကိုတော့လောလောဆယ် cash power စီမံကိန်းဆောင်ရွက်ရန်ရွေးချယ်ခြင်းမပြုဖို့မေတ္တာရပ်ခံလိုပါတယ်။နောက်တစ်ခုကကျွန်တော်တို့ကျေးလက်ဒေသဖွံ့ဖြိုးရေးတိုးတက်ရေးဦးစီးဌာနဝန်ထမ်းအင်အားနည်းပါးတဲ့မြို့နယ်တွေနဲ့ဝေးလံခေါင်းပါပြီးတော့လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့မြို့နယ်များကိုလည်းရွေးချယ်ခြင်းမပြုဖို့ဒီနေရာကနေမေတ္တာရပ်ခံလိုပါတယ်။ဒါကတော့မြို့နယ်ရွေးချယ်တဲ့အခြေခံမှုဖြစ်ပါတယ်။ဆက်လက်ပြီးမြို့နယ်ရွေးချယ်ပြီးတဲ့နောက်မှာစီမံကိန်းဆောင်ရွက်မဲ့ကျေးရွာရွေးချယ်ရမယ့်အခြေခံမူလေးနဲ့ပတ်သက်လို့တင်ပြပါရစေ။ကျေးရွာရွေးချယ်ဖို့အတွက်သတ်မှတ်ထားတဲ့စံနှုန်းကတော့မြို့နယ်တဲ့ဆိုင်ရင်နည်းနည်းအနည်းငယ်ပုံမများပြားသလိုအနည်းငယ်အသေးစိတ်ပါတယ်။အဲ့တော့ပထမဆုံးအချက်အနေနဲ့ကတော့ကျွန်တော်ဆောနာကတင်ပြထားတဲ့ Multi Dimensional Disadvantage Index နဲ့ပတ်သက်တဲ့လူဦးရေစစ်တမ်းပေါ်အခြေခံပြီးတွက်ချက်ထုတ်ပြန်ထားတဲ့ဖွံ့ဖြိုးရေးလိုအပ်ချက်အများဆုံးရရှိတဲ့ကျေးရွာအုပ်စု40ရာခိုင်နှုန်းမှာပါတဲ့ကျေးရွာတွေရွေးချယ်ဖို့ဖြစ်ပါတယ်။ဒါကလည်းဒီကျေးရွာအုပ်စုတွေရဲ့ဘေးမှာဘယ်ကျေးရွာကတော့ဖြင့်ဖွံ့ဖြိုးရေးလိုအပ်ချက်ဘယ်လောက်ရာနှုန်းရှိတယ်ဆိုတာထုတ်ပြန်ထားတဲ့စစ်တမ်းတွေကိုကြည့်ရင်ကျွန်တော်တို့အလွယ်တကူရရှိနိုင်ပါတယ်။ဒါကတော့ပထမဆုံးချက်ပါ။ဒုတိယအချက်အနေနဲ့တော့ကျွန်တော်တို့ COVID-19 Coronavirus ကူးစက်ရောဂါဖြစ်ပွားနေတဲ့ရောဂါဖြစ်ပွားခဲ့တဲ့ကြီးရွာအဲ့ဒီကြီးရွာကိုကျွန်တော်တို့သတ်မှတ်ထားတဲ့စံနှုန်းတွေမှာတစ်ခုထည့်သွင်းဖော်ပြထားပါတယ်နောက်တစ်ခုကတော့အဲ့ဒီ COVID-19 ရောဂါရဲ့အကျိုးဆက်ဒီအကျိုးဆက်ကြောင့်အလုပ်ကိုင်သုံးဖို့ဝင်ငွေဆုံးရှုံးမှုရှိတဲ့အလုပ်သမားအရေးအတွက်များတဲ့ကြီးရွာဒီကြီးရွာကိုလည်းပဲကျွန်တော်တို့တတိယမြောက်စံနှုန်းဖြစ်ရွေးချယ်တဲ့အခါမှာထည့်သွင်းစဉ်းစားဖို့လိုပါတယ်စရုပ်ထအချက်အနေနဲ့ကတော့နေရပြန်လုပ်သားတွေနဲ့ရွှေပြောင်းအလုပ်သမားတွေအရေးအတွက်များတဲ့ကြီးရွာပြင်စမအချက်အနေနဲ့တော့လမ်းမဆက်သွယ်လွယ်ကူချောမွေ့မှုနဲ့နယ်မြေလုံခြုံတည်ငြိမ်အေးချမ်းမှုရှိတဲ့ကြီးရွာဒါလည်းကျွန်တော်တို့ထည့်သွင်းစဉ်းစားရမယ့်အချက်ဖြစ်ပါတယ်နောက်ဆုံးအချက်အနေနဲ့ကတော့နောက်ဆုံးမှာဖော်ပြထားပေးနေအမတန်အရေးကြီးတဲ့အချက်ပါခင်ဗျာဒါကတော့စီမံကိန်းဆောင်ရွက်ဖို့အတွက်စီမံကိန်းအတွက်စိတ်အားထက်သန်တဲ့လိုလားလားရှိတဲ့လိုလားစွာတင်ပြတောင်းဆိုတဲ့ကြီးရွာမျိုးကိုကျွန်တော်တို့ရွေးချယ်ဖို့ဖြစ်ပါတယ်အဲ့တော့ကြီးရွာရွေးချယ်တဲ့အခါမှာကျွန်တော်တို့အခြေခံမဲ့စံနှုန်းကတော့6ခုရှိပါတယ်အဲ့တော့ဒီမှာလဲဆောင်ရန်ရှိပါတယ်မြို့နယ်တွေရွေးချယ်တဲ့အခါမှာပြည်내တိုင်းဒေသကြီးအစိုးရအဖွဲ့အုပ်ချုပ်ရေးအဖွဲ့အစည်းတွေနဲ့ညှိနှိုင်းတိုင်ပင်ရွေးချယ်သလိုမြို့နယ်ထဲမှာရှိတဲ့ကြေးရွာရွေးချယ်တဲ့အခါမှာလဲမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေလွှတ်တော်ကိုယ်စားလှယ်တွေဒီနေရာမှာအမျိုးသားလွှတ်တော်ကိုယ်စားလှယ်များလည်းပါဝင်မယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်များလည်းပါဝင်နိုင်တယ်တိုင်းဒေသကြီးပြည်နယ်လွှတ်တော်ကိုယ်စားလှယ်များလည်းပါဝင်နိုင်ပါတယ်နောက်မြို့နယ်စီမံကိန်းရေးဆွဲရေးနဲ့အကောင့်ထဲဖော်ရေးကော်မတီတောင်ရှိ Planning and Implementation Committee အတူကောင်အဖြစ် TPIC ၎င်းတို့နဲ့ညှိနှိုင်းတိုင်ပင်ပြီးတော့ခေါင်းကတင်ပြထားတဲ့တတ်မှတ်ထားတဲ့စံချိန်စံညွှန်း6ချက်နဲ့အညီရွေးချယ်ရန်ဖြစ်ပါတယ်တော့ဒီနေရာမှာလဲကျွန်တော်တို့ရှောင်းရန်သတိထားစဉ်းစားစရာချက်လေးတွေရှိနေပြန်ပါတယ်ပထမချက်ကတော့အများစင်းရောင်ကြေးရွာတွေရန်ပုံငွေရရှိပြီးဖြစ်တဲ့အတွက်ဒီကြေးရွာတွေမှာ cash power ဆောင်ရွက်ခြင်းမပြုပါဘူးဒုတိယတစ်ခုကတော့အရေးပေါ်ကြေးရွာမတ်တီရန်ပုံငွေရရှိမဲ့ကြေးရွာတွေဖြစ်ပါတယ်တတိယတစ်ခုကတော့ယခုနှစ်ဘဏ္ဍာနှစ်မှာကြေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနဲ့ရန်ပုံငွေနဲ့ VDP စီမံကိန်းဆောင်ရွက်မဲ့ကြေးရွာတွေဒါလည်းရှောင်ရပါမယ်နောက်ကိုရီးယားနိုင်ငံနဲ့ဆောင်ရွက်နေတဲ့ Selma Oondong ကြေးရွာစီမံကိန်းရှိတဲ့ကြေးရွာတွေဆိုရင်လည်းကျွန်တော်တို့ cash power စီမံကိန်းမဆောင်ရွက်ပါဘူးလက်ရှိ CDD စီမံကိန်းဆောင်ရွက်နေတဲ့မြို့နယ်များရှိကြေးရွာများကိုလည်းကျွန်တော်တို့ cash power စီမံကိန်းဆောင်ရွက်ဖို့ရွေးချယ်ခြင်းမပြုဖို့ကျွန်တော်တို့ထည့်သွင်းဖော်ပြထားပါတယ်နောက်ဆုံးတစ်ခုကတော့လက်နက်ကင်ပြိပက္ခဖြစ်ပွားနေတဲ့ကြေးရွာတွေနဲ့နယ်မြေလုံခြုံမှုမရှိတဲ့ကြေးရွာများကိုလည်း
cash forward စီမံကိန်းဆောင်ရွက်ခြင်းမပြုဖို့ဒီနေရာမှာထည့်သွင်းဖော်ပြထားပါတယ်အဲ့တော့မြို့နယ်တွေရွေးချယ်ပြီးပြီမြို့နယ်တွေထဲမှာရှိတဲ့ကြေးရွာတွေကိုလည်းစီမံကိန်းဆောင်ရွက်ဖို့ရွေးချယ်ပြီးပြီဆိုရင်ကျွန်တော်တို့ဒုတိယစီမံကိန်းဆက်ဝန်းရဲ့ဒုတိယအဆင့်အနေနဲ့ဆောင်ရွက်ရန်ကတော့ကျွန်တော်တို့စီမံကိန်းကြောင့်မိတ်ဆက်ဖို့နဲ့ကော်မတီတွေဖွဲ့စည်းဖို့ဖြစ်ပါတယ်ဒီနေရာမှာလည်းအလင်းတင်လို့တင်ပြရင်ဒီကော်မတီဒီကြေးရွာမှာဆောင်ရွက်မဲ့ကော်မတီဒီစီမံကိန်းမှာအခရာဖြစ်ပါတယ်အဲ့တော့စီမံကိန်းကြောင့်မိတ်ဆက်ရှင်းလင်းဖို့လိုလာပါပြီစီမံကိန်းကိုရိုက်ရွာလူထုကထဲထဲဝင်သိဖို့လိုတယ်ဒီစီမံကိန်းကဘလို့ဆောင်ရွက်မှာလဲဘယ်လောက်ဆောင်ရွက်မှာလဲဘလူတွေကပါဝင်မှာလဲဘလို့အကျိုးမြတ်တွေရရှိမှာလဲဆိုတာကကျွန်တော်စီမံကိန်းမိတ်ဆက်တဲ့အခါမှာထည့်သွင်းပြောပြဖို့အမတန်အရေးကြီးတဲ့အချက်အနေနဲ့ပါဝင်ပါတယ်အဲ့တော့စီမံကိန်းမိတ်ဆက်တာပြီးပြီးရောမိတ်ဆက်လို့ကျွန်တော်တို့မရပါဘူးအရင်ဆုံးအနေနဲ့ကျွန်တော်တို့ physical space လို့ပြောတဲ့ရုပ်ပိုင်းဆိုင်ရာပြင်ဆင်မှုတွေအများကြီးလုပ်ရပါမယ်ဒါအတွက်ကျွန်တော်ဒီမှာဖော်ပြထားတာတော့နံပါတ်1အချက်အနေနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ COVID-19 ရောဂါဆိုင်ရာတာစီကာကွယ်ရေးနဲ့ပတ်သက်တဲ့အမိန့်လမ်းညွှန်ချက်ညွှန်ကြားချက်တွေကိုအတိအကျလိုက်နာဖို့ကျွန်တော်တိုက်တွန်းလိုပါတယ်အဲ့တော့ပထမအဆုံးအနေနဲ့ကျွန်တော်တို့လေဝင်လေတဲ့ကောင်းမယ်ကျယ်ဝန်းပြီးတော့အစည်းအဝေးကျင်းပနိုင်တဲ့နေရာမျိုးတွေကိုရက်ရွာမှာရွေးချယ်ပြီးတော့စီမံကိန်းမိတ်ဆက်တဲ့လုပ်ငန်းကိုဆောင်ရွက်ရဖြစ်ပါတယ်ဥပမာပြောရရင်ကျွန်တော်တို့ဓမ္မယုံတွေရှိမယ်ဇရက်လိုအဆောက်အုံတွေရှိမယ်ဘုန်းကြီးကျောင်းတွေရှိမယ်ဖျားရှိခိုးကျောင်းတွေရှိမယ်ကြေးရွာခမ်းမတွေရှိမယ်ဒီလိုနေရာမျိုးတွေမှာကျွန်တော်တို့ဆောင်ရွက်သွားဖို့ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တဦးနဲ့တဦးအနည်းဆုံး social distancing 6ပေခွာပြီးတော့နေရာထိုင်ခင်းကလည်း6ပေခွာထားမယ်အဝင်ထွက်လည်းလွတ်လပ်ပြုလုပ်နိုင်ဖို့နေရာလေးတွေမှာဆောင်ရွက်မယ်ဆိုရင်တော့အဆင်ပြေနိုင်ပါတယ်ဒါအပြင်ကျွန်တော်တို့တက်ရောက်လာသူအားလုံးကလည်း mask လို့ခေါ်တဲ့နှာခေါင်းစည်းကိုတပ်ဆင်ပြီးတော့ဆောင်ရွက်ရဖြစ်ပါတယ်အဲ့တော့ဘယ်သူကဆောင်ရွက်မှာလဲအဲ့တော့စီမံကိန်းမိတ်ဆက်ခြင်းကိုဆောင်ရွက်ဖို့ကတော့မြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတာဝန်ရှိပါတယ်မြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှတာဝန်ပေးရသူတူကစီမံကိန်းကြောင့်မိတ်ဆက်ဆောင်ရွက်မှာဖြစ်ပါတယ်ဘယ်သူတို့နဲ့ဆောင်ရွက်ရမှာလဲလို့ဆိုရင်ကြေးရွာမှာရှိတဲ့အုပ်ချုပ်ရေးအဖွဲ့ဥပမာပြောရရင်ကြေးရွာအုပ်ချုပ်ရေးမှုဥပမာပြောရရင်ကြေးရွာဆယ်အိမ်မှုရာအိမ်မှုများနဲ့ဆောင်ရွက်မှာဖြစ်ပါတယ်ဘယ်သူတွေကိုဒီနေရာမှာဖိတ်ကြားသွားမှာလဲဆိုတော့ကြေးရွာသူရွာသားများကိုဖိတ်ကြားဆောင်ရွက်သွားမှာဖြစ်ပါတယ်အထူးသဖြင့်တော့ဒီစီမံကိန်းမှာဝင်ရောက်ဆောင်ရွက်မဲ့ဒီစီမံကိန်းရဲ့အကျိုးကျေးဇူးကိုခံစားခွင့်ရမယ်ရွာသူရွာသားတွေကိုဖိတ်ကြားသွားဖို့မလွဲမသွေလိုအပ်ပါလိမ့်မယ်ဆိုတော့ကြေးရွာစီမံကိန်းကြောင့်မိတ်ဆက်ပြီးပြီဆိုရင်နောက်ထပ်အဆင့်အနေနဲ့ဆောင်ရွက်ရမှာတော့ကော်မတီဖွဲ့စည်းခြင်းဖြစ်ပါတယ်ဒီကော်မတီဖွဲ့စည်းတဲ့အခါမှာဘယ်အခါမှာဖွဲ့စည်းမလဲဆိုရင်စီမံကိန်းကြောင့်မိတ်ဆက်ရှင်းလင်းပွဲပြီးတာနဲ့တပြိုင်တည်းဒီကော်မတီဖွဲ့စည်းဖို့ဖြစ်ပါတယ်ဒါကြောင့်မလို့ဖိတ်ကြားတဲ့အခါမှာကော်မတီဖွဲ့စည်းဖို့လိုအပ်တဲ့ဥယျာဉ်ကိုဖိတ်ကြားဖို့ကအရေးကြီးတယ်ဆိုတာကိုဒီနေရာမှာကျွန်တော်အထူးသဖြင့်အလေးထားပြီးပြောလိုပါတယ်အကယ်၍ရွာတွေမှာကြေးရွာကော်မတီဖွဲ့စည်းထားရှိပြီးဖြစ်နေလို့ရှိရင်ကျွန်တော်တို့တီးသန့်ကော်မတီမဖွဲ့ပါဘူးဒီရှိပြီးသားကော်မတီကိုပဲကျွန်တော်တို့ဆက်လက်တာဝန်ပေးရမှာဖြစ်ပါတယ်ဒါပေမဲ့တချို့ရွာတွေမှာကျွန်တော်တို့ကော်မတီဖွဲ့စည်းထားရှိခြင်းမရှိတာမျိုးတွေကြုံနိုင်ပါတယ်အဲ့တော့ဖွဲ့စည်းထားတာမရှိလို့ရှိရင်ကျွန်တော်တို့ကြေးရွာသူရွာသားအများသဘောတူညီချက်နဲ့ကြေးရွာဖွံ့ဖြိုးရေးကော်မတီကိုဖွဲ့စည်းတာဝန်ပေးအပ်ရန်ဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့ဇယားလေးနဲ့အားလုံးရှင်းလင်းအောင်တင်ပြထားပါတယ်ကြေးရွာဖွံ့ဖြိုးရေးကော်မတီကိုဘယ်နှဦးနဲ့ဖွဲ့မှာလဲအဲ့ဒီကော်မတီမှာဘယ်သူတွေကဘယ်လိုအရေးချင်းမျိုးနဲ့ပါဝင်ရမှာလဲဖွဲ့စည်းဆောင်ရွက်တဲ့အခါမှာဘယ်လိုဖွဲ့စည်းကြမလဲဘယ်သူတွေကရွေးပေးမှာလဲဆိုတဲ့ဇယားလေးနဲ့ကျွန်တော်တင်ပြထားပါတယ်အဲ့တော့ဒီကော်မတီကိုဘယ်လိုဖွဲ့စည်းမလဲဆိုရင် cash forward အတွက်ကြေးရွာဖွံ့ဖြိုးရေးကော်မတီကိုကော်မတီဝင်9ဦးနဲ့ဖွဲ့စည်းပါမယ်အဲ့ဒီ9ဦးကတော့ဥက္ကဋ္ဌအဖြစ်2ဦးအဖွဲ့ဝင်3ဦးငွေစည်းကင်2ဦးဘဏ္ဍာရေးမှု2ဦးအတွင်းရေးမှု2ဦးဖြစ်ပါတယ်ဒီလူတွေရဲ့အရေးချင်းကိုကျွန်တော်တို့ရွာသူရွာသားရဲ့သဘောရွာသူရွာသားအားလုံးရဲ့သဘောတူညီချက်နဲ့ကျွန်တော်တို့စီစစ်ရွေးချယ်ရမှာဖြစ်ပါတယ်အဓိကကြတဲ့အရေးချင်းတစ်ခုကတော့ရွာအတွက်အချိန်ပေးနိုင်သူဖြစ်ပါတယ်ရွာအတွက်အချိန်ပေးနိုင်သူမဟုတ်ရင်ဒီစီမံကိန်းကကာလလိုဖြစ်တဲ့အတွက်သူ့ကိုပျောက်နေရတယ်ရှာနေရတယ်ကျွန်တော်တို့လုပ်ဖြစ်မှာမဟုတ်ပါဘူးနောက်တစ်ခုကတော့ကြေးရွာမှာအခြေတကျနေထိုင်တဲ့သူဖြစ်ဖို့လိုပါတယ်နောက်တစ်ခုကတော့အသက်18နှစ်နဲ့အထက်ရှိတဲ့သူဖြစ်ပါတယ်နောက်တစ်ခုကကြေးရွာလူထုကတကယ်ကိုယုံကြည်ကိုးစားအားထားတဲ့လူဖြစ်ဖို့လည်းလိုပါတယ်ဒါကတော့အနည်းဆုံးရှိရမယ့်အရေးချင်းများကိုဖော်ပြထားခြင်းဖြစ်ပါတယ်တကယ်ရွေးချယ်တဲ့အခါမှာဆရာတို့ဆရာမတို့အနေနဲ့ဒါတဲ့ပို့ပြီးတင့်တော်တဲ့ဒါတဲ့ပို့ပြီးတော့အရေးချင်းရှိတဲ့ဒုံးမဝင်တဲ့ဒီအရေးချင်းနဲ့အများဆုံးကိုက်ညီတဲ့လူများကိုရွေးချယ်ခံထားနိုင်မှာကြောင်းသတင်းကောင်းပါပါရစေဒါဆိုရင်ကျွန်တော်တို့ဘယ်လိုဖွဲ့ကြမလဲဒီလိုလူတွေကရွာမှာအမြဲရှိနေမလားအဲ့တော့ဒီလိုလူမျိုးကိုရွာတွေကရွေးချယ်ပြီးတော့ဖွဲ့စည်းတဲ့အခါမှာအများရဲ့သဘောတူညီချက်အထူးသဖြင့်လိုအပ်ပါတယ်အများသဘောတူညီချက်မရရင်ဒီလူတွေကိုကျွန်တော်တို့ကော်မတီဖြစ်ဖွဲ့စည်းဆောင်ရွက်ခြင်းမပြုဖို့လည်းမေတ္တာရပ်ခံလိုပါတယ်အဲ့တော့ဥဆောင်ပြီးရွေးပေးရမယ့်လူကတော့မြို့နယ်ကျေးလက်ဦးစီးဌာနဖြစ်ပြီးတော့သူ့ကိုဝိုင်းဝန်းကူညီပံ့ပိုးမဲ့ပုဂ္ဂိုလ်များကတော့အဲ့ဒီတက်ဆိုင်ရာကြေးရွာရဲ့အုပ်ချုပ်ရေးမှူးတက်ဆိုင်ရာကြေးရွာရဲ့ယာအိမ်မှုဆယ်အိမ်မှုရပ်မိရပ်ဖတဲ့ရွာသူရွာသားများကိုယ်တိုင်ပဲဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ကိုစီမံကိန်းလုပ်ငန်းများကိုဘယ်လိုရွေးမလဲ
အဲ့ဒီစီမံကိန်းလုပ်ငန်းများမှာအကျိုးခံစားခွင့်ရှိတဲ့အိမ်တော်စုတွေဘယ်လိုရွေးမလဲဆိုတာကိုဆက်လက်ရှင်းလင်းတင်ပြဝင်ပြုပါအဲ့တော့ဒီနေရာမှာကျွန်တော်တို့အခြေခံအဖြစ်ဒီမှာကျွန်တော်တင်ပြထားတာရှိပါတယ်ဘယ်လုပ်ငန်းကိုရွေးကြမလဲ cash forward ဖြစ်တဲ့အတွက် labor intensive လို့ခေါ်တဲ့အလုပ်သမားအင်အားများသုံးရမယ်ကြေးရွာကိုရွေးရပါမယ်အလုပ်ငန်းမျိုးရွေးရပါအလုပ်သမားအင်အားများသုံးရမယ်လုပ်ငန်းတွေဆိုတာဘာနဲ့ဆက်ဆက်ရမလဲဆိုရင်ကြေးရွာအခြေခံအဆောက်အုံဖွံ့ဖြိုးရေးလုပ်ငန်းတွေဒုတိယတစ်ခုကတော့ကုန်ထုတ်လုပ်မှုနဲ့ဆက်ဆက်တဲ့အခြေခံအဆောက်အုံလုပ်ငန်းတွေဒီမှာကျွန်တော်တို့အရေးကြီးစဉ်းစားကြရရှိပါတယ် cash forward စီမံကိန်းဒီရေလိုစီမံကိန်းဖြစ်တဲ့အတွက်ကာလရှည်ကြာသွားလောက်ရမယ့်လုပ်ငန်းတွေရွေးလို့မရပါဘူးထို့ကြောင့်ကာလတူ3လအတွင်းပြီးနိုင်တဲ့လုပ်ငန်းတွေကိုလည်းရွေးချယ်ဖို့လိုပါတယ်နောက်တစ်ခုကအရေးကြီးဆုံးကတော့ကြေးရွာလူထုကလည်းကိုယ်တိုင်ကိုယ်ကျပူးပေါင်းပါဝင်ဆောင်ရွက်နိုင်တဲ့အခြေခံအဆောက်အုံလုပ်ငန်းများလည်းဖြစ်ရပါမယ်အဲ့တော့ဆောင်ရန်ကျွန်တော်တို့ရွေးရန်၄ခုလောက်တော့မှတ်ထားရပါမယ်မရွေးရန်လည်းဒီမှာရှိပါသေးတယ်ဤပညာသိပ်ပြီးရှုပ်ထွေးတဲ့လုပ်ငန်းတွေဤပညာတွင်းအားစုတွေလိုအပ်လာမယ့်လုပ်ငန်းများကျွန်တော်တို့ရွေးချယ်ခြင်းမပြုပါဘူးနောက်အကျိုးဝင်တဲ့စီမံကိန်းလုပ်ငန်းများရွေးချယ်ခြင်းမပြုပါဘူးအဲ့တော့ရွေးချယ်နိုင်တဲ့လုပ်ငန်းတွေနဲ့မရွေးချယ်နိုင်တဲ့လုပ်ငန်းတွေဆင်းရဲတဲ့အကျိုးဝင်တဲ့လုပ်ငန်းများဆင်းရဲကိုကျွန်တော်တို့နောက်ဆက်တွဲကနဲ့ဆရာတို့ဆရာမတို့ဂိုင်တဲ့စီမံကိန်းလမ်းညွှန်စောက်ထဲမှာလည်းဖော်ပြထားပါတယ်ဆိုတော့စီမံကိန်းလုပ်ငန်းတွေရွေးပြီးကြပြီကျွန်တော်ကတော့တင်ပြခဲ့သလိုပဲ labor intensive လုပ်သမားများသုံးလို့ရမယ်ကြေးရွာအခြေခံအဆောက်အုံလုပ်ငန်းတွေကောင်းပြီဒီစီမံကိန်းလုပ်ငန်းတွေမှာဘယ်သူတွေကဝင်လုပ်မှာလဲအဲ့တော့လုပ်တဲ့လူတွေရွေးတဲ့ခါလဲအရေးကြီးပါတယ်လုပ်တဲ့လုပ်ထိုက်တဲ့လုပ်တဲ့လုပ်ခွင့်ရတဲ့လူတွေကိုရွေးမိဖို့လည်းအရေးကြီးပါသေးတယ်အဲ့တော့ဒါအတွက်လည်းကျွန်တော်တို့အိမ်တော်စုတွေရွေးတဲ့ခါမှာသတ်မှတ်ထားတဲ့စံနှုန်းတွေရှိပါတယ်နံပါတ်1ကတော့ဆင်းရဲတဲ့အိမ်တော်စုပါဆရာတို့ဆရာမတို့ဖြစ်ဆွဲရမယ့်ဖောင်တွေဝေးတဲ့ခါမှာလည်းဒါတွေတွေ့လာမှာပါနောက်တစ်ခုကတော့အမျိုးသမီးဥဆောင်တဲ့အိမ်တော်စုပါနောက်တစ်ခုကတော့မိသားစုဝင်များတဲ့အိမ်တော်စုပါဒါလေးတွေအမှတ်ပေးသွားရင်ပေါ်ပါလိမ့်မယ်အိမ်တော်စုတိုင်းတော့ဆင်းရဲနေမယ်ဒါပေမဲ့တချို့အိမ်တော်စုကအမျိုးသမီးဥဆောင်နေမယ်တချို့အိမ်တော်စုကတော့အမျိုးသားဥဆောင်နေမယ်အဲ့လိုအမျိုးသမီးဥဆောင်တဲ့အထဲမှာမိသားစုဝင်များတဲ့အိမ်တော်စုဖြစ်နေမယ်ဒါဆိုရင်တော့ဘသူ့ကိုအမှတ်ပို့ပေးရမယ်ဆိုတော့ဆရာတို့မြေပြင်မှာလက်တွေ့ဆုံးဖြတ်နိုင်ပါတယ်တတိယတစ်ခုစရုပ်ထတစ်ခုကတော့တက်ကြီးရွယ်ဦးတွေမတန်ဆွမ်းသူတွေနာရာရှင်ယောဂတွေကမိသားစုဝင်တွေမှာပါနေတဲ့အိမ်တော်စုမျိုးတွေတကယ်ကို vulnerable အိမ်တော်စုတွေပေါ့ခင်ဗျာနောက်တစ်ခုကတော့ပုံမှန်အလုပ်ကံမရှိတဲ့အိမ်တော်စုတွေဥပမာပြောရင်နေစားလုပ်သားတွေတစ်နေ့လုံးမှတစ်နေ့စားရတဲ့အိမ်တော်စုတွေအဲ့တော့ဆိုလိုချင်တာကတစ်နေ့လုံးမှတစ်နေ့စားရမယ်ဝင်ငွေလည်းမရှိဘူးအမျိုးသမီးကလည်းဥဆောင်နေတယ်ခက်ခဲရုန်းကန်နေရတယ်ဆိုရင်တော့ဒီလိုအိမ်တော်စုမျိုးတွေဟာဦးစားပေးအိမ်တော်စုတွေမှာပါဝင်တဲ့တယ်ပေါ့နောက်ဆုံးတစ်ခုကတော့ကြေးရွာမှာအနည်းဆုံးတစ်နှစ်နဲ့အထက်နေထိုင်ပြီးတဲ့အိမ်တော်စုဖြစ်ဖို့လိုတယ်တချို့လည်းစီမံကိန်းရှိတယ်ဆိုလို့ပြောင်းလာတာမျိုးဖြစ်နိုင်ပါတယ်မြေပြင်ပေါ်နောက်တစ်ခုကတော့စီမံကိန်းပါဝင်ဆောင်ရွက်ဖို့စိတ်အားထက်သန်တဲ့အိမ်တော်စုဖြစ်ဖို့လိုပါတယ်စီမံကိန်းလုပ်ဖို့တော့စိတ်ဝင်စားတယ်မလုပ်နိုင်ဘူးဆိုတဲ့အိမ်တော်စုမျိုးတွေလည်းဆရာတို့ဆရာမတို့မြေပြင်မှာတွေ့လာနိုင်ပါတယ်ဒီတော့ဘာတွေကျွန်တော်တို့စဉ်းစားဆောင်ရှောင်ကျဉ်ရမလဲနံပါတ်1တတ်မှတ်ထားတဲ့စံနှုန်းအိမ်တော်စုတွေကမလုပ်ချင်ဘူးဆိုတဲ့အခါမှာပါဝင်ဆောင်ရွက်လို့ခြင်းမရှိဘူးဆိုမှသာအခြားအိမ်တော်စုတွေကိုဖိတ်ခေါ်ဖို့လိုပါတယ်ဒီစံနှုန်းနဲ့လည်းကိုက်နေတယ်ဆိုရင်ကျွန်တော်တို့ကမလွဲမသွေရွေးချယ်ရပါမယ်ဒီစံနှုန်းနဲ့ကိုက်နေပေမဲ့ willingness လို့ခေါ်တဲ့မလုပ်နိုင်ဘူးမလုပ်ချင်ဘူးဆိုတဲ့ဟာမျိုးရှိခဲ့ရင်တော့တခြားအိမ်တော်စုကိုဖိတ်ခေါ်နိုင်ပါတယ်နောက်တစ်ခုဒီမှာကျွန်တော်တို့အရေးကြီးထည့်သွင်းစဉ်းစားကြတဲ့ချက်ကတိုင်းရင်းသားလူနည်းစုတွေပါဖို့အားပေးဖို့လိုတယ်အမျိုးသမီးတွေပါဝင်ဆောင်ရွက်နိုင်လေတယ်ထည့်သွင်းစဉ်းစားဖို့လိုတယ်နောက်တစ်ခုက child labor အသက်15နှစ်ပြည့်ပြီးတဲ့သူများကိုသာ cash forward စီမံကိန်းမှာပါဝင်ဆောင်ရွက်ခွင့်ပေးရပါမယ်နောက်တစ်ခုကလုပ်အားကအပြည့်အဝပေးချေရပါမယ်ဖြတ်တောက်ခြင်းနှိမ့်ချခြင်းရှော့ပေးခြင်းလုံးဝမလုပ်ရပါဘူးရှောင်ရန်ကတော့ကလေးအလုပ်သမားလုံးဝရှောင်ကျင်ရပါမယ်ဒီတော့ဒီနေရာမှာအလင်းသင့်လို့ပြောချင်တာကကလေးအလုပ်သမားလို့ကိုကမထင်လို့ခိုင်းလိုက်တယ်ကလေးကအသက်ပြည့်မနေဘူးလိမ်ပြီးလိမ်နေတာမျိုးရှိနိုင်ပါတယ်ဒါကြောင့် view decide ရွေးချယ်ဖို့လိုပါတယ်နောက်တစ်ခုကကြေးရွာမှာလိုအားကပြန်လဲထည့်သွင်းခြင်းကိုဒီနေရာမှာလုံးဝလက်မခံပါဘူးဘာကြောင့်လဲဆိုတော့ cash forward ဖြစ်တဲ့အတွက်ဝင်ငွေရစီလိုတဲ့အတွက်ဝင်ငွေရစီမံကိန်းဆောင်ရွက်တာဖြစ်တဲ့အတွက်ဒီလုပ်ငန်းဒီအချက်ကရှောင်ကျဉ်ရအချက်ဖြစ်ပါတယ်ဒီတော့စီမံကိန်းလုပ်ငန်းတွေဆောင်ရွက်ပြီးသက်ဆိုင်ရာအကျိုးခံစား권ရှိတဲ့အိမ်တော်စုတွေဝင်လုပ်ပြီးအဲ့တော့စီမံကိန်းလုပ်ငန်းတွေဘယ်လိုတည်ပြုကြမလဲရန်ပုံငွေတွေဘယ်လိုလွှဲမလဲဆိုတော့ဒီမှာကတော့ဒါကတော့ကျွန်တော်တို့ကြေးရွာအဆင့်မှာပြောတဲ့အခါမှာတော့ဒီလုပ်ငန်းဒီအကြောင်းအရာတွေကိုဆရာတို့ပြောဖို့လိုအပ်ချင်မှလိုအပ်ပါလိမ့်မယ်သို့တော့ဒီ union အဆင့်နဲ့မြို့နယ်အဆင့်နဲ့ဘယ်လိုဆောင်ရွက်နေလဲဆိုတာသိဖို့အတွက်တော့ဒီမှာကျွန်တော်တို့နည်းနည်းတင်ပြဝင်ပြပါအဲ့တော့ဘာတွေလုပ်ကြမလဲဆိုရင်တစ်ကဖွံ့ဖြိုးရေးအဆိုပြုသွားတယ်ခုနကကျွန်တော်တို့ကလုပ်ငန်းတွေရွေးပြီးဒီလုပ်ငန်းတွေကိုဆောင်ရွက်ဖို့ကြေးရွာဖွံ့ဖြိုးရေးကော်မတီကလည်းသဘောတူတယ်ဒါဆိုအဆိုပြုလာရေးရဒီအဆိုပြုလာရေးပြီးသွားရင်ဒီလုပ်ငန်းတွေကဆောင်ရွက်ဖို့တင့်လားမတင့်လားခုနကကျွန်တော်ပြောတဲ့အကျုံးဝင်တဲ့ list မှာပါလားအကျုံးဝင်တဲ့ list မှာပါလားဒီလုပ်ငန်းက labor intensive ဖြစ်ရလားမဖြစ်ဘူးလားအဲ့တော့အဲ့ဒါတွေဆောင်ရွက်ဖို့တင့်မတင့်ဆုံးဖြတ်ထားတာတို့ design နဲ့ estimate တွေရေးတာတို့လုပ်ရမယ်သူကမြို့နယ်ကြေးလက်ဦးစီးဌာနဖြစ်ပါတယ်အဲ့ဒါပြီးတဲ့အခါမှာကြေးရွာဆောင်ရွက်ပြီးလုပ်ငန်းတွေကိုမြို့နယ်စီမံချက်ကော်မတီကနေပြီးတော့အတည်ပြုချက်ရယူခြင်းလုပ်တဲ့အခါမှာလည်းမြို့နယ်ကြေးလက်ဦးစီးဌာနကနေဆောင်ရွက်မှာဖြစ်ပြီးတော့ TPIC ကနေ approval ပေးမှာဖြစ်ပါတယ်
အခုဆရာတို့ဆရာမတို့ရွေးချယ်ပြီးတဲ့ pilot ရွေးချယ်ထားတဲ့လုပ်ငန်းတွေကိုကျေးလက်ဦးစီးရုံးချုပ်ထားမှာတင်ပြအတည်ပြုချက်ရယူတဲ့အခါမှာမြို့နယ်ကျေးလက်ဦးစီးဌာနအနေပဲတင်ပြမှာဖြစ်ပြီးတော့ union DR တွေကနေအတည်ပြုမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့လုံးမဲ့လုပ်ငန်းတွေကောင်းတဲ့ဖွဲ့ရေးသဘောတူစာချုပ်ပုံစံ2ချုပ်ထားပါဒါကဘသူနဲ့ဘသူကြားမှာချုပ်ထားလဲဆိုရင်တက်ဆိုင်ရာမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ဦးစီးဌာနနဲ့ကျေးရွာကဖွံ့ဖြိုးရေးကော်မတီတို့ကြားချုပ်ဆိုတဲ့စာချုပ်ဖြစ်ပါတယ်ဒီစာချုပ်ချုပ်ဆိုရေးနဲ့ပတ်သက်လို့အသေးစိတ်အခြေအနေများကိုတော့ကျွန်တော်တို့ဝယ်ယူရေးဌာနကနေပြီးတော့ရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်နောက်နံပါတ်5လှုပ်ဆောင်ချက်တစ်ခုနေတာလှူဒန်းငွေတွေကျေးရွာကနေထည့်ဝင်ငွေတွေရှိလာနိုင်ပါတယ်အဲ့လိုရှိလာတဲ့အတွက်မူလတင်ပြပါလုပ်ငန်းတွေကိုအတိုင်းအတာပြောင်းလဲဆောင်ရွက်ဖို့ဖြစ်လာတယ်မူလတင်ပြပါလုပ်ငန်းရဆောင်ရွက်မှာပုံစံ A အတိုင်းအတာပြောင်းလဲဆောင်ရွက်ရပုံစံ B ဖြစ်လို့ရှိရင်ကျွန်တော်တို့ revised estimate ပြန်လည်ရေးဆွဲတဲ့လုပ်ငန်းကိုလည်းမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကပဲတာဝန်ရှိပြီးတော့ဆောင်ရွက်ရဖြစ်ပါတယ်အဲ့တော့ဒီနေရာမှာစီမံကိန်းလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာအရေးပါတဲ့ body နှစ်ခုတွေ့ပါလိမ့်မယ်ပထမအရေးပါတဲ့ body ကတော့မြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဖြစ်ပြီးတော့ဒုတိယအရေးပါတဲ့ body ကတော့ကျေးရွာဖွံ့ဖြိုးရေးကော်မတီဖြစ်ပါတယ်အဲ့တော့ကျေးရွာအဆင့်ဝယ်ယူရေးဆိုင်ရာကိစ္စတွေရှိပါတယ်အဲ့တော့ကျေးရွာအဆင့်ဝယ်ယူရေးဆိုင်ရာကိစ္စများကိုအဓိကဆောင်ရွက်ရမယ့်ပုံကတော့ကျေးရွာဖွံ့ဖြိုးရေးကော်မတီဖြစ်ပါတယ်ဆိုတော့ဒီကျေးရွာဖွံ့ဖြိုးရေးကော်မတီအနေနဲ့ဆောင်ရွက်ရန်ဝယ်ယူရေးဆိုင်ရာကိစ္စများကိုတော့ကျွန်တော်တို့ဝယ်ယူရေး unit ကနေပြီးတော့အသေးစိတ်တင်ပြမှာဖြစ်ပါတယ်စီမံကိန်းရန်ပုံငွေစီမံခန့်ခွဲဖို့ဖြစ်တယ်စီမံကိန်းရန်ပုံငွေစီမံခန့်ခွဲခြင်းကိုလည်း union ကနေပြီးတော့ကျွန်တော်တို့ဗန္ဒာရေးဌာနကနေအသေးစိတ်တင်ပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ကျွန်တော်တင်ပြချက်ကအဲ့လောက်ပါပဲဆရာတို့ဆရာမတို့မှာမရှင်းနေတာမျိုးရှိရင်ကျွန်တော်ရှိကိုပြန်လည်မေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်